俺乌黑呀，节约的呗。ဂရိနီပြည်နယ်ဒီမော့ဆိုမြို့နယ်မှာနန်စီဒီအမ်ပြစ်လုံနေတဲ့ပညာရေးဝတ်ထမ်းတွေကိုဘယ်လိုကြောက်ကြောက်ဖြစ်စီစီဒီအမ်ပြစ်လုံဖို့တောတသမကကဒီကနေ့မေလ9ရက်နေ့မှာဒီမော့ဆိုမြို့နယ်ပါတော်တူကျေးရွာမှာဖြစ်လို့တဲ့မြို့နယ်လုံးချုပ်တပိတ်မှာတတိပေးပြောကြားလိုက်ပါတယ်နန်စီဒီအမ်ဓမ္မတွေလည်းမှတ်ထားပေးကြပါကိုကောင်းရင်ကိုဆောင်ရမယ်ကိုမကောင်းရင်ကိုခံရမယ်လို့မှတ်ထားပေးကြပါကျွန်တော်ကျောင်းသားသမဂ္ဂအဖွဲ့ကအခုချိန်မှာခင်ဗျားတို့ကိုဒုတိယကြိမ်ကျွန်တော်တို့တတိပေးလိုက်မယ်နော်။ဘာလဲဆိုတော့ကျွန်တော် CDR ကိုပြောင်းမှကူပြောင်းပေးပါလို့ကျွန်တော်ပြောချင်တယ်။ကျွန်တော်အဓိကတော့ဒီလာမယ့်စစ်ကောင်စီမိတ်ကြားလိုက်လို့ဒီကျောင်းပြောင်းတဲ့နေ့မှာကျောင်းကိုမလာဘူးပဲကျွန်တော်တောင်းဆိုချင်တယ်မှာ။ဒီမော့ဆိုမြို့နယ်အတွင်း NAM CDR ပညာရေးဝတ်ထမ်း169ဦးရှိတာဖြစ်ပြီးကျလေပူပေါင်းပေးဖို့ဒီမော့ဆို CDM ဆရာဆရာမများအဖွဲ့ရဲ့လူမှုကိုရက်စာမျက်နှာကနေဒီကနေ့မှာထုတ်ပြန်တောင်းဆိုလိုက်ပါတယ်။ April ရဲ့လဆာကိုထုတ်ယူမိတာကြောင့် CDM ကနေ NaN CDM ဖြစ်သွားတဲ့ဝထမ်းတွေကိုစစ်ကောင်စီရဲ့အမိတ်ကိုမနှက်ခံပဲကြောက်အလက်ခံတာတွေတက်ပြည့်စီရေးပေးပို့တာတွေကိုမကြည့်လို့ပဲပြလဲဆက်ကြေကြဖို့တိုက်တွန်းထားပါတယ်။ဂျမယေဝထတ်တူကလည်းဝထမ်းအလုံး CDM ဆက်လက်ပြလို့ကြဖို့တပည့်မှပြောကြားသွားပါတယ်။နာစီတရားဘာလို့လောက်သွားလဲလို့ကျွန်တော်မေးချင်ပါတယ်။ဝန်သားအလုံးပေါ့နော်။ဘာလို့လောက်သွားလဲ။ဘာခက်ခဲရှိလဲပေါ့။သူတို့မှာအလုံးလူလူကလက်သမားအသားသမီးတွေပါပဲ။စားဖို့ဆန်ရှိအပြည့်ရှိပါတယ်။မငတ်ပါဘူး။သူများတွေလိုမျိုးမနော်ဆံမွေစားရပါဘူးအများဖြစ်ရ။အဲ့နဲ့စားဆရာရှိရတာနဲ့အဲ့ဒီလဆာရာဒူးပဲမဲ့မောနေကြလားလို့ကျွန်တော်မေးချင်ပါတယ်။ဒီချိန်မှာလဆာရာဒူးဆိုတာအလကားပါပဲအာနာတိတ်စီကောက်စီက CDM ပြစ်လုံနေတဲ့ဝထမ်းတွေကိုဥပဒေပုံမှန်တွေနဲ့တရားစွဲတာတွေအလုပ်ထုတ်တာတွေပြစ်လုံနေတာဖြစ်ပါတယ်